ဒီပိုးစီပိုးပါဝင်အသေးရောဂါမျိုးမျိုးခံစားနေရပြီဆိုရင်ဝိုင်းရင်တဲ့ခုခုဆရာဝန်ကြီးများနဲ့ Facebook ကနေတက်ရိုက်ပြီးနေနိုင်တဲ့စီစဉ်တစ်ခုဖြစ်တဲ့ Cfine Company ရဲ့ Online Liver Clinic Facebook Page ကိုမိတ်ဆက်ပေးပါရစေ Cfine Caring for Wellbeing